American ပြည်ထောင်စုကရွှေကဘာလုံးစုချင်းမြင်ပွဲမှာကိုရီးယားမင်းသားကြီးဆုရသွားပါတယ်။ Britain ကနာမည်ကျော် Rolling Stones တေဂီတာအဖွဲ့ကတော့သူတို့အဖွဲ့ပုံတွေကိုတစ်စိတ်ကောင်းထုတ်ပြီးတော့ဂုဏ်ပြုခံရပါတယ်။ဒီလိုထင်ပေါ်ကျော်ကြားသူတွေနဲ့အမှုပညာလောကသတင်းတွေကိုမတ်အေးတနာကျော်ကတက်တက်ရောင်သတင်းလွှာအစီအစဉ်မှာတင်ဆက်ပေးထားပါတယ်ရှင်။တောင်ကိုရီးယားနိုင်ငံအနေနဲ့ပထမအဆုံးရွှေကဘာလုံးစုဖြစ်တဲ့ကိုရီးယားမင်းသားအိုယွန်ဆုက Squid Game Netflix ရုပ်သံဇာတ်လမ်းမှာပါဝင်သရုပ်ဆောင်ပြီးတော့ဆုရရှိသွားပါတယ်။ရွှေကဘာလုံးစုချင်းမြင်ပွဲမှာမတူကွဲပြားမှုတွေမပါဝင်ဘူးဆိုတဲ့ကန့်ကွက်တန်တွေ trap ပေါ်ပြီးတော့ဒီနေ့စုချင်းမြင်ပွဲကိုဇန်နဝါရီလ9ရက်နေ့တနင်္ဂနွေနေ့ကတိတ်တိတ်ဆိတ်ဆိတ်ပဲကျင်းပသွားခဲ့တာပါ။အခုဆုရရှိတဲ့မင်းသားကြီးအိုယွန်ဆုကအသက်89နှစ်ရှိပြီဖြစ်ပြီးတော့ Squid Game ရုပ်သံဇာတ်လမ်းမှာ The Hostတနည်းအားဖြင့်မူရင်းကစားသမား3931အဖြစ်နဲ့ပါဝင်သရုပ်ဆောင်ပြီးတော့အခုအကောင်းဆုံးဇက်ဖို့မင်းသားစုရရှိတာဖြစ်ပါရဲ့။ခံစားသည်ရှိတယ်။အရုံးတော်ဝင်စာရင်းမူစာရှိကြီးဆက်ကမြည်လာ Netflix ကထုတ်လိုက်တဲ့အတန်နဲ့ဂျေဇုတင်စကားမှာတော့မင်းသားကြီးအိုကဒီသတင်းစကားကြတော့ကျွန်တော်ပထမအဆုံးအချိန်နေနဲ့ငါတော်သားပဲလို့ပြန်ပြောမိတယ်လို့ပြောထားတာပါ။Squid Game ရုပ်သံဇာတ်လမ်းဟာစုသားငွေကြေးတန်ပေါင်းများစွာရဖို့အတွက်ကလေးတုန်းကကစားခဲ့တဲ့ကစားပွဲတွေမှာဝင်ရောက်ရှင်ပြန်ပြီးတော့ရှုံးရင်တော့အသက်ပါဆုံးရှုံးရတဲ့ကစားပွဲအကြောင်းဖြစ်ပါတယ်။ဒီရုပ်သံဇာတ်လမ်းကတစ်ကဘာလုံးအတိုင်းအတာနဲ့အကြီးကျယ်အောင်မြင်ပြီးတော့ Netflix Online ရုပ်သံလိုင်းရဲ့အအောင်မြင်ဆုံးမူရင်းရုပ်သံဇာတ်လမ်းဖြစ်သွားပါပြီ။ဒီနှစ်ရွှေကဘာလုံးစုချင်းမြင့်ပွဲကတော့ဒီပွဲကိုစီစဉ်ကျင်းပတဲ့ Hollywood နိုင်ငံသားသတင်းတောက်များအဖွဲ့အနေနဲ့လူအုပ်စုပေါင်းစုံပါဝင်တဲ့ဂုံတိတ်ခါရှိတဲ့မူဝါဒတွေမရှိသလိုအဲ့လူအုပ်စုပေါင်းစုံပါဝင်မှုလည်းမရှိဘူးလို့ဝေဖန်ခံရပြီးတော့သရုပ်ဆောင်အများပြားနဲ့ဒါရိုက်တာတွေရုပ်ရှင်ထုတ်လုပ်ရေးစတူဒီယိုတွေကဒီအခမ်းအနားကိုမတက်ဘူးလို့ညှင်းဆိုခဲ့ကြတာပါရွှေကွာလုံးစုချင်းမြုံဝဲကိုဓာတ်ရိုက်ထုတ်လွှင့်ပြသနေကြ MBC ရုပ်သံကလည်းဒီနေ့မပြပေးခဲ့ပါဘူးဒီနေ့စုချင်းမြုံဝဲကလည်းတကပိတ်ကျင်းပခဲ့တာဖြစ်ပြီးတော့စုရရှိသူတွေကိုတော့လူမှုကွန်ရက်နဲ့ရွှေကွာလုံးစု website တို့ကနေပြီးတော့ကြေညာပေးခဲ့ပါတယ်ရှင်တချင်ကအောင်မြင်ကြော်ကြားခဲ့တဲ့ British Rock Guitar အဖွဲ့ဖြစ်တဲ့ Rolling Stones အဖွဲ့ကိုဂုဏ်ပြုတဲ့အနေနဲ့ Britain နိုင်ငံမှာသူတို့အဖွဲ့ဓာတ်ပုံတွေနဲ့တစ်စိတ်ကောင်းတစ်စုံထုတ်ဝေလိုက်ပါတယ်ဒီနှစ်မှာပဲ Guitar အဖွဲ့ထူထောင်မှု260ပြည့်တဲ့ Rolling Stones အဖွဲ့ရဲ့ဖျော်ဖြေပွဲဓာတ်ပုံတွေနဲ့တစ်စိတ်ကောင်း12ခုပါတစ်စိတ်ကောင်းအတွေ့ထုတ်ဝေတယ်လို့အင်္ဂါနေ့ဇန်နဝါရီလ17ရက်နေ့ကပဲဗြိတိန်နိုင်ငံက Royal Mail စာတိုက်လုပ်ငန်းကကျင်းပသွားပါတယ်။ဒီတစိတ်ကောင်း12ခုထဲမှာ8ခုကတော့အဖွဲ့ရဲ့ပင်နိုင်ဆိုတော့ Mick Jagger, ဂီတာသမားတွေဖြစ်တဲ့ Keith Richards နဲ့ Ronnie Wood ပြီးတော့ကွယ်လွန်သွားတာမကြသေးတဲ့ Drum သမား Charlie Watts တို့ကဘာတလွားလှည့်လည်ဖျော်ဖြေတဲ့ဓာတ်ပုံတွေဖြစ်ပါတယ်။ Charlie Watts ကမနစ်ကအသက်80ရွယ်မှာကွယ်လွန်သွားခဲ့တာပါ။1969ခုနှစ်ဇူလိုင်လလန်ဒန်မြို့တော် High Park ဥယျာဉ်ကြီးထဲကဖျော်ဖြေပွဲကအစ2019ခုနှစ်ဩဂုတ်လအမေရိကန်ပြည်အရဆူ New Jersey ပြည်နယ် East Rutherford မြို့မှာဖျော်ဖြေတဲ့ပုံအစံထည့်ထားပါရည်နောက်ထပ်တစ်စိတ်ကောင်းလေးခုကိုတော့အချက်လေးတစ်ချက်အနည်းနဲ့တသက်ထည့်ထားပြီးတော့တစ်ဖွဲ့လုံးရဲ့ပုံ2ခုသူတို့ကဘာလက်ဖျော်ဖြေပွဲကြော်ညာပိုစတာ2ခုပုံနေဖြစ်ပါတယ် Rolling Stone အဖွဲ့ဟာ1962ခုနှစ်မှာစတင်တည်ထောင်တာဖြစ်ပြီးတော့သူတို့အဖွဲ့ဟာကဘာမှာအောင်မြင်မှုအရာဆုံးတက်တဲ့အရှိဆုံး Rock Guitar အဖွဲ့တစ်ခုဖြစ်ပါတယ်။ခံမှန်းကြီးတက်ပြားပေါင်းတန်240ကျော်ရောင်းချခဲ့ရပြီးတော့ Grammy Guitar စု3စုပါဝင်စုတွေလည်းအများကြီးရခဲ့တာပါ။သူတို့ရဲ့ Guitar ပုံစံဖြစ်တဲ့ American Blues နဲ့ R&B Guitar တို့ကိုအခြေခံထားတဲ့ Satisfaction နဲ့ Sympathy of the Devil တို့လိုတချင်းမျိုးတွေကသူတို့အဖွဲ့ရဲ့အောင်မြင်ဆုံး1960ပြည့်လွန်1960ပြည့်လွန်ကအထူးရည်ပန်စားတဲ့တချင်းတွေပါ။Reggae ကီတာနွယ်တဲ့ Zenith Dumi တခြင်းကလည်းလူကြိုက်များတဲ့တခြင်းဖြစ်ပါတယ်။ Britain နိုင်ငံမှာအခုလိုမျိုးတစိတ်ကောင်းထုတ်ပြီးတော့ဂုဏ်ပြုခံရတာသူတို့အဖွဲ့က၄ဘွဲ့မြောက်ဖြစ်ပြီးတော့သူတို့ရှေ့မှာတော့ Beatles, Pink Floyd နဲ့ Queen အဖွဲ့တို့ရှိပါတယ်။သူတို့ရဲ့အခုတစိတ်ကောင်းတွေကိုတော့ဇန်နဝါရီလ20မှာစပြီးတော့ရောင်းချပေးမှာဖြစ်ပါတယ်ရှင်။